လူတွေထွက်ခွာသွားတဲ့နေကစားလို့နိုင်တွေပါရက်တန့်သွားတဲ့နေရာတစ်ခုတမိုင်းကျောင်းကနေရာတွေပေါ်မှာရေထိုးထားအောင်တွေမဟုတ်ဘဲနဲ့အရေးတွေတဲကနေအော်ဟိတ်နေတဲ့နေရာမျိုးတွေဒီဟာတွေကရေရိုးစွန့်ပြက်အဆောက်အအုံတွေလောကမဟုတ်ပါဘူးနာကျင်မှုကြောက်ရွံ့မှုနဲ့တိစုံမှုတို့ရဲ့အထိမ်းအမှတ်တွေပဲဖြစ်ပါတယ်ဒီနေ့ကျွန်တော်ပြပြပေးသွားမယ့်အကြောင်းအလေးကတော့ကဘာပေါ်ကကြောက်စရာအကောင်ဆုံးစွန့်ပစ်နေရာ၅ခုကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီနေရာတွေကအရန်ပေါ်တင်စားတင်တော့တာဒါမှမဟုတ်ဝမ်းနဲ့ကြေကွဲပဲဖြစ်ရတွေနဲ့ပြင်းနဲ့နေတာမို့လို့ဒေတာကံတွေကတည်ချင်းတရားသာနေထိုင်တယ်လို့ပြောကြပါတယ်ဗီဒီယိုလေးမစခင်မှာကျွန်တော် channel လေးကို subscribe မလုပ်သေးတဲ့သူတွေရှင် subscribe လုပ်ထားခဲ့ပြီးတော့ဘေးကခေါင်းလောင်းလေးကိုနှိပ်ထားခဲ့ဖို့တောင်းဆိုလိုက်ပါရစေနံပါတ်1ဂိုလီအိုတော့ကတော့ခရိုအေးရှားနိုင်ငံကကျွန်းတစ်ကျွန်းဖြစ်ပါတယ်ဒီကျွန်းရဲ့နာမည်ကအဝိပလာကျွန်းလို့အဓိပ္ပာယ်ရပြီးတော့တခြားစလုံးနဲ့ပြောရမယ်ဆိုရင်မြေအလွတ်ကျွန်းလို့အဓိပ္ပာယ်ရပါတယ်ဒီကျွန်းရဲ့မြေမျက်နှာသွေးမြင်ကိုကြည့်လိုက်ရင်တော့တစ်ပင်အပင်ဆိုတာလုံးဝမရှိပဲနဲ့ပင်လယ်လေးနဲ့နေအောင်ကြည်တန်းကိုအပြေးအဝခံနေရတဲ့ကြောက်ဆောင်ထူထပ်တဲ့မြေပြင်ကြီးဖြစ်နေတာကိုတွေ့ရပါလိမ့်မယ်ဒါကသူတို့ဘာကြောင့်ဒီနေရာကိုအထီးကျန်မှုရဲ့တင်ကြတာအဖြစ်ရွေးချယ်ခဲ့တယ်လဲဆိုတဲ့အချက်ကိုရှင်းရှင်းလင်းလင်းပြသနေတာဖြစ်ပါတယ်ဒီနေရာရဲ့အမောင်မိုင်ဆုံးတမိုင်းကြောင်ကတော့1949ခုနှစ်ကနေ1988ခုနှစ်အထိဖွင့်လှစ်ခဲ့တဲ့အလိုကျန်းစခန်းနဲ့နိုင်ငံရေးအကျဉ်းတော်ဖြစ်စဉ်ပဲဖြစ်ပါတယ်ယူဂိုစလာဗီးယားအစိုးရလက်ထက်မှာတမရဒီတိုရဲ့မူဝါဒကိုစန့်ကျင်တဲ့သူတွေအထူးသဖြင့်စတာလင်ကိုထောက်ခံသူတွေကိုပြန်လည်ပညာပေးဖို့ဆိုတဲ့ခေါင်းစဉ်အောက်မှာစနစ်တကျဖန်ဆီးပြီးတော့ပို့ဆောင်ခဲ့တဲ့နေရာဖြစ်ပါတယ်ဒီနေရာမှာအကျဉ်းချခံရတဲ့လူတွေခံစားရတဲ့ကြောက်ဝှက်ဖွယ်အရာကရိုးရိုးကာယပိုင်းဆိုင်ရာဂျိုင်းနှက်မှုတွေဒါမှမဟုတ်ပြင်းထန်တဲ့အပူဒဏ်အောက်မှာကြောက်တူးတဲ့အလုပ်ကျန်းတွေတင်မဟုတ်ပါဘူးအဓိကစိတ်ပိုင်းဆိုင်ရာညစ်ပတ်နှိပ်စက်မှုပဲဖြစ်ပါတယ်သူတို့ရဲ့ရည်ရွယ်ချက်ကအကျဉ်းသားတွေကိုစိတ်ပိုင်းဆိုင်ရာချေမောဖျက်ဆီးပြဖို့ဖြစ်ပြီးတော့ဒါကိုအကျဉ်းသားတွေအချင်းချင်းကိုပဲပြန်ပြီးလုပ်ခိုင်းတဲ့စနေဆိုးနဲ့အကောင့်ထဲဖော်ခဲ့တာပါအကျဉ်းသားတအူးကသူ့ရဲ့တိကျရှိမှုကိုတသိပြဖို့အတွက်သူ့ရဲ့အဖော်ကိုအော်ဟစ်ပြစ်တင်ရှုတ်ချရမယ်ရိုင်းနှက်ရမယ်ဒါမှမဟုတ်အုပ်စုလိုက်နှက်ဆက်တာတွေမှာပါဝင်ရမယ်ဆိုရဲမဖြစ်မနေစည်းကမ်းတွေချမှတ်ခဲ့ပါတယ်ဒီလိုလုပ်လိုက်တော့သူတို့ကတရားဝင်ထောင်မှုတွေမဟုတ်ပေမဲ့တကယ်တမ်းကျတော့တအုပ်ကိုတအုပ်နှိပ်စက်သူထိကျော်သူတွေဖြစ်ကုန်ပြီးတော့ဒီစနစ်ကလူသားဆန်တဲ့စိတ်ဝိညာဉ်ကိုလွတ်လွတ်ဖြစ်စီပစ်လိုက်တာပဲဖြစ်ပါတယ်ဒီလိုလူသားချင်းရက်ဆက်တဲ့ဖြစ်ရတွေကဒီကျွန်းရဲ့နေရံတွေအဆောက်အုံတွေထဲမှာအများနဲ့စိတ်ပန်းဆိုင်ရာအမာရွအဖြစ်နဲ့စွဲထင်ကြရင်ခဲ့တယ်လို့ယုံကြည်ကြပါတယ်ဒီနေ့အချိန်မှာတော့ဒီနေရာကလုံးဝပစ်ထားပြီးတော့လူသူမရှိတဲ့နေရာတစ်ခုဖြစ်နေပါတယ်တန်ကြီးတက်နေတဲ့တန်တွေပြကြနေတဲ့နေရံတွေကွဲအပ်နေတဲ့မှန်ပြင်းပေါက်တွေကိုပဲတွေ့ရမှာပါပင်လယ်လေတိုက်ခတ်လာတိုင်းအဲ့ဒီတုန်းကရက်ဆက်ကြမ်းကြုတ်မှုတွေရဲ့ပြည်တင်တန်တွေကလေထဲမှာရှိနေသေးပဲလို့ဒေတာကန်တွေကပြောဆိုကြပါတယ်နံပါတ်2ဒါဂတ်ရုရှားနိုင်ငံရဲ့မြောက်ပိုင်းအော်စီရှီယာတောင်တန်းကြီးတွေထဲမှာအထီးကျန်ဆန်းစွာပုတ်ကွယ်နေတဲ့ဒီမြို့ကိုတော့ဒါဂတ်လို့ခေါ်ပြီးတော့ City of the Dead လို့လည်းခေါ်ကြပါတယ်ဒီနေရာကတကယ်ကိုမှဝေးလံခေါင်ဖျားပြီးတော့တောင်ကြားလမ်းမကြီးတွေနဲ့ဝင်းရနေတာမို့လို့တွားလာခက်ခဲလွန်းလာကြောင်းဝင်ရောက်ဖို့မလွယ်ကူတဲ့လှုပ်ချက်တစ်ခုလိုဖြစ်နေတာပါဒီဘက်ရဲ့ထူးခြားချက်ကတော့ရိုးရိုးအိမ်တွေမဟုတ်ပဲနဲ့ကြောက်သားနဲ့ဆောက်ထားတဲ့ရှေးရောက်ဂူပိမှန်ငယ်ပေါင်း100နီးပါးလောက်ကတောက်ဆောင်တွေနဲ့တဘာဝရှိခွေးနေကြမှာဟန်ချက်ညီညီတည်ရှိနေတာဖြစ်ပါတယ်ဒီဂူပိမှန်တစ်ခုချင်းစီရဲ့အတွင်းပိုင်းမှာတော့ရာစုနှစ်ပေါင်းများစွာတန်းရှိပြီးဖြစ်တဲ့လူသားတွေရဲ့ရုပ်ကလပ်တွေပေးနှက်နေပြီးတော့အဲ့ဒီထဲမှာမမီပုံစံဖြစ်နေတဲ့ရုပ်လောင်းတွေကိုပါတွေ့ရပါတယ်သူတို့ရဲ့ရုပ်လောင်းတွေကိုသူတို့ဝစ်ဆင်ခဲ့တဲ့ဝစ်စာတွေသူတို့အသုံးပြုခဲ့တဲ့ပစ္စည်းတွေနဲ့တို့အများနဲ့အတွက်ညှို့နှံထားတာကဒီနေရာရဲ့တမိုင်းဝင်တမှုကိုဖော်ပြနေတာဖြစ်ပါတယ်အမောင်မိုင်ဆုံးနဲ့အသက်6ဆုံးအဖြစ်ကတော့19ရာစုလောက်ကဒေသကိုဖြစ်စည်းပစ်ခဲ့တဲ့ကျောင်းမဖွယ်ကယောဂါနဲ့ဆက်ဆက်နေတဲ့တဏှာကြီးပဲဖြစ်ပါတယ်ကယောဂါကြောင့်မလွဲမချောင်သာတိတ်ဆုံးတော့မယ်ဆိုတာကိုသိတဲ့အခါမှာတော့မိသားစုတွေကသူတို့ရဲ့ယောဂါကိုတခြားသူတွေစီမကူးဆက်စေဖို့သူတို့ကိုယ်တိုင်အတွက်ဂူပိမှန်ငယ်လေးတွေကိုဆောက်လုပ်ပြီးတော့အထဲကိုဝင်ရောက်ကတကားကိုပိတ်ပစ်ခဲ့ကြပါတယ်ဒါကအစုလိုက်အပြုံလိုက်မိမိကိုယ်ကိုဂူသွေးခြင်းဆိုတဲ့လူသားရဲ့ဆွလွတ်နစ်နာခံမှုနဲ့ကြောင်းမဖွယ်ရာဖြစ်ရတဲ့တစ်ခုကိုမှတ်တမ်းတင်ထားတာဖြစ်ပါတယ်ဒီဂူပိမဲ့တွေရဲ့အရှိဘက်မှာပါတဲ့တင်းငယ်တဲ့၄တောင်ပြင်းမောက်တွေကတော့မိသားစုဝင်တွေကသူတို့ရဲ့နောက်ဆုံးသောအချိန်တွေကိုနေအောင်ကြည့်နဲ့အပြင်ဘက်ကလောကကြီးကိုကြည့်ရှုရင်ဖျက်ဆီးခဲ့ကြတယ်လို့အချို့ကယူဆကြပါတယ်ဒီနေရာရဲ့ဒေသခံအယူသီးမှုကလည်းတကယ်ကိုကြောက်စရာဖြစ်ပါတယ်ရှေးရခင်ကတည်းကဒါဂတ်ဂျိုင်ဝမ်တိုင်းကိုဝင်ရောက်တဲ့ဘယ်သူမှဆိုအသက်ရှင်နေပြတ်ထွက်လာမှာမဟုတ်ဘူးဆိုတဲ့အယူအဆရှိကြလို့ရာစုနှစ်ပေါင်းများစွာတိုင်အောင်ဒီနေရာကိုလုံးဝလူသူကင်းမဲ့တဲ့နာမည်အဖြစ်သတ်မှတ်ခဲ့ကြပါတယ်
ဒီနေ့အချိန်မှာတော့မြို့ကိုးတွေထူထပ်နေတဲ့လေလူတည်ဆုံးသူတွေရဲ့အစိတ်ငြိမ်သက်မှုနဲ့ရှေးဟောင်းကျော်သားအဆောက်အုံတွေရဲ့လွှမ်းမိုးမှုတို့ကလာရောက်သူတွေကိုစိတ်မသက်မသာနဲ့ကြောက်မဖွယ်ခန်းစားချက်ကိုပေးစွမ်းနေစေဖြစ်ပါတယ်။နံပါတ်3 Bangka Fort Bangka Fort ကတော့အိန္ဒိယနိုင်ငံဝက်တရှင်ပြည်နယ်မှာတည်ရှိပါတယ်။ဒီညာကတကယ်ကိုမှအမခန့်ပျက်စီးနေတဲ့ကြီးမားသောခန္ဓာမြို့ကြီးတစ်ခုဖြစ်ပြီးတော့ဒီ fort ကိုတည်ဆောက်ခဲ့တာက19ရာစုလောက်မှပဲရှိပါသေးတယ်။ဒါပေမဲ့ဒီခန္ဓာရဲ့ကြောက်စရာအကောင်ဆုံးဂုဏ်ပုဒ်ကတော့ကမ္ဘာပေါ်မှာအစိုးရကိုယ်တိုင်ကတရားဝင်တားမြစ်ထားတဲ့နေရာဖြစ်နေလို့ပဲဖြစ်ပါတယ်။ ASI လို့ခေါ်တဲ့အိန္ဒိယရှီဟောင်သူတည်တနာစစ်တမ်းအဖွဲ့ရဲ့ထောင်ထားတဲ့ဆိုင်းပုံကြီးမှာနေဝင်ချိန်နဲ့နေထွက်ချိန်တွေမှာဒီနေရာကိုဝင်ရောက်ခြင်းနဲ့နေထိုင်ခြင်းကိုတင်းကျပ်စွာတားမြစ်ထားတယ်လို့ရှင်းရှင်းလင်းလင်းရေးထားပါတယ်။ဒီလိုတရားဝင်သတိပေးချက်မျိုးကနေရာတိုင်းမှာတွေ့ရတာမဟုတ်ပါဘူး။ဒီခက်တန်းမျိုးကဘာကြောင့်ရုတ်တရက်ဆွမြင့်ခံခဲ့ရတယ်လဲဆိုတော့အဓိကတန်နိုင်တစ်ခုရှိပါသေးတယ်။အဲ့ဒါကတော့အစွမ်းထက်တဲ့မော်စရာဒါမှမဟုတ်တန်ထရစ်စင်ကီယာနဲ့မင်းသမီးဗနာဖက်ဒီတို့နဲ့ပတ်သက်နေပါတယ်။မော်စရာကမင်းသမီးကိုအရန်ဆွဲလန်းခဲ့ပြီးတော့မော်အတက်နဲ့သူမကိုတိမ်မိုက်ဖို့စူးစမ်းခဲ့ပေမဲ့မင်းသမီးကသူ့ရဲ့စူးစမ်းမှုကိုဖော်ထုတ်ပြီးတော့လုံးဝညှင်းပယ်ခဲ့ပါတယ်။ဒီလိုအချက်ရပြီးတော့ဒေါသထွက်နေတဲ့မော်စရာကတည်ဆုံးခံနေအချိန်မှာဗန်ကားမျိုးတစ်ခုလုံးကိုဒီမျိုးသားတွေအားလုံးကအတက်မဲ့စွာတည်ဆုံးရမယ်။သူတို့ရဲ့ဝိညာဉ်တွေကဒီနေမီတဲကနေဘရောမှလွတ်မြောက်မှာမဟုတ်ဘူးလို့တိကျတိုက်ခဲ့ပါတယ်။အဲ့ဒီနောက်မကြခင်မှာပဲဒီဒေသမှာစစ်ပွဲတစ်ခုဖြစ်ပွားခဲ့ပြီးတော့လူသူမျိုးသားတွေကအစုလိုက်အပြောလိုက်တည်ဆုံခဲ့ရပါတယ်။ဒီကျင်းစာရဲ့အဆွမ်းပြမှုကြောင့်ဒီခက်တဲ့မြို့အတွင်းမှာစောက်ထားခဲ့တဲ့အဆောက်အုံတွေရဲ့အမိုးတွေကတည်တတ်အောင်မရတည်နိုင်ဘူးလို့ယုံကြည်ကြပါတယ်။ဒါကြောင့်ဒီခက်တဲ့ထဲမှာကြီးလိုက်မှဆိုရင်အမိုးမရှိဘဲနဲ့ပြပြနေတဲ့အဆောက်အုံအပျက်စီးများကိုသာတွေ့ရမှာပါ။ညဘက်ရောက်ပြီဆိုရင်မင်းနှီးရဲ့အတန်တွေခြေတန်တွေအော်ဟိတ်တန်တွေကိုကြားရတယ်လို့ဒေသခံတွေကအခိုင်အမာပြောကြပါတယ်။ညဘက်မှာခိုးဝင်ဖို့စူးစမ်းခဲ့တဲ့သူတွေကတချို့ဆိုရင်ပျောက်ဆုံးသွားတာဒါမှမဟုတ်တည်ဆုံးသွားတာမျိုးတွေရှိခဲ့လို့ဒီနေရာရဲ့ဝိညာဉ်တွေကအင်မတန်အနေများပြီးတော့ဒေါသထွက်နေတဲ့ဆိုတဲ့ယုံကြည်ချက်ကပို့ပြီးတော့ခိုင်မာလာစေခဲ့တာဖြစ်ပါတယ်။နံပါတ်4 Aoki Gahara ဒီတက်တော်ကြီးကိုဂျပန်ရိုးရာပုံမြင်တွေနဲ့ဆက်ဆက်ပြီးတော့တစ်ပင်ပင်လယ်လို့ခေါ်ကြတာကသူ့ရဲ့ဒီနေရာကဖူဂျီတောင်ရဲ့အောက်ခြေမီတောင်ချော်ရင်စီးစင်းမှုကနေဖြစ်ပေါ်လာတဲ့မြေပြင်ပေါ်မှာတတိစွာပေါအောင်နေတာကြောင့်လက်ကြောင်းချုပ်ထွေးပြီးတော့ဝင်လိုက်မယ်ဆိုရင်ထွက်ဖို့မလွယ်ကူတဲ့ပင်လယ်ပြည်လိုဖြစ်နေတဲ့အတွက်ဖြစ်ပါတယ်။ဒီနေရာကရိုးရာဓလေ့အရရာစုနှစ်ပေါင်းများစွာကတည်းကတည်ခြင်းတရားနဲ့ဆက်ဆက်နေကြတာပါ။အထူးသဖြင့်ဥပါစုလို့ခေါ်တဲ့အစာငတ်မှုခံပေါမှုကာလတွေမှာတက်ကြီးရွယ်အိုတွေနဲ့ဖျားနာသူတွေကိုတည်ဆုံးစေဖို့ဆွပစ်ခဲ့တဲ့ရှေးအောင်အလေးချင်းတွေနဲ့ဒီတော်ကိုဆက်ဆက်ပြီးတော့ပြောဆိုကြပါတယ်။ဒါကြောင့်ဒီတော်ထဲမှာဒေါသထွက်နေတဲ့ဝိညာဉ်တွေဒါမှမဟုတ်ယူရီလို့ခေါ်တဲ့တဲတစ်စီတွေရှိရဆိုတဲ့ယုံကြည်မှုကခိုင်မာနေတာပါဒီတော်တွေကိုရောက်သွားတဲ့အခါမှာတော့ခံစားရတဲ့စိတ်ပိုင်းဆိုင်ရာထိတ်လန့်မှုကတကယ်ကိုကြောက်မက်ဖွယ်ရဖြစ်ပါတယ်ဘာလို့လဲဆိုတော့ဖူဂျီတောင်ကနေထွက်လာတဲ့မီတောင်ချော်ရည်ထဲမှာတန်လိုက်တဲ့တွေမြောက်စွာပါဝင်နေတာကြောင့်တန်လိုက်စကွင်းကိုပျက်စီးစေပြီးတော့ GPS စနစ်ဖုန်းလိုင်းနဲ့တန်လိုက်အိမ်မြောင်စတဲ့လက်ညှိုးကရိယာအလုံးနီးပါးကလုံးဝအလုံးမလုံးနိုင်တော့ပါဘူးဒီအခြေအနေကလောကကြီးနဲ့အဆက်ပြတ်သွားပြီဆိုတဲ့ခန်းစားချက်မျိုးကိုချစ်ချင်းပေးပါတယ်နောက်ပြီးတော့ဒီတော်တွေကတိတ်ဆိတ်မှုကလည်းတာမန်တိတ်ဆိတ်မှုလုံးဝမဟုတ်ပါဘူးတစ်ပင်တွေကရက်ကိုထူထပ်တိတ်တီလုံးလို့အပြင်ကလေတိုက်ခတ်တန်နဲ့တေးရတန်ကအစားအတွင်းထဲကိုမရအောင်လို့စုပ်ပစ်ပစ်လိုက်တယ်လို့ဆိုကြပါတယ်ဒီလိုလုံးဝတိတ်ဆိတ်ညင်သက်နေတဲ့လေတူအောင်မှာလာရောက်သူတွေနဲ့ရှောက်ဖွေးအဖွဲ့တွေကအိတ်ဆက်တဲ့ဝန်နဲ့မှုနဲ့ဖိနှိပ်တဲ့စိတ်ပြတ်အားငယ်မှုခန်းစားချက်တွေကိုအမြဲလိုခန်းစားရတယ်လို့မှတ်တမ်းတင်ထားကြပါတယ်ဒီတော်ထဲမှာတခါတရံတွေ့ရတဲ့ရှောက်ဖွေးအဖွဲ့တွေချီအောင်ထားတဲ့တိတ်တွေကျိုးတွေကလည်းဒီနေရာမှာလူတစ်ယောက်ရှိခဲ့ဘူးတဲ့အခုတော့လောကပြောက်ခွဲသွားပြီဆိုတဲ့အရေးအယောင်ကိုပြသနေတဲ့အတွက်ပို့ပြီးတော့စိတ်မချမ်းမသာဖြစ်စေတာဖြစ်ပါတယ်။နံပါတ်5 Penthouse ကတော့အမေရိကန်ပြည်ထောင်စုပင်ဆယ်ဗေးနီးယားပြည်နယ်မှာရှိတဲ့နိုင်ငံပိုင်ကျောင်းနဲ့စီးရုံပဲဖြစ်ပါတယ်။ဒီနေရာကိုတမိုင်းကျောင်းအရလူသားတွေခန်းစားခဲ့ရတဲ့ပြင်းထန်တဲ့ဝေဒနာတွေကြောင့်လက်ရှိအချိန်ထိတက်ကြွလှုပ်ရှားနေတဲ့တဘောဝလုံးထိတ်လန့်မှုတွေနဲ့အများဆုံးဆက်ဆက်နေတယ်လို့တွညှိသူတွေကသတ်မှတ်ထားကြတာပါဒီဌာနကို1908ခုနှစ်မှာစတင်ဖွင့်လှစ်ခဲ့ပြီးတော့နာမည်ကတော့ Eastern State Institution for the Feeble-Minded and Epithet ပဲဖြစ်ပါတယ်ဒီဌာနရဲ့ရွေချက်ကဉာဏ်မတန်ဆွမ်းသူကိုခန္ဓာမတန်ဆွမ်းသူနဲ့ဝေကြီးပြန်ယောဂရှိသူတွေကိုစောင့်ရှောက်ဖို့ဖြစ်ပေမဲ့အမှန်တကယ်ကတော့လိလူကျူးမှုနဲ့ရက်ဆက်ကျဉ်းမှုတွေရဲ့ငရဲကန်းဖြစ်ခဲ့ပါတယ်ဒီနေရာမှာရှိတဲ့တမိုင်းကြောင်ကရဲသုံးစားပြုမှုတွေနဲ့ပြည့်နေတဲ့ညနာပွဲမှတ်တမ်းတစ်ခုပဲဖြစ်ပါတယ်ဒီစီးရုံမှာလွန်အမင်းလူဦးရေပြည့်ကျက်နေခဲ့ပြီးတော့နေရာကလူ300လောက်ပဲထားတင်ပေမဲ့တစ်ချိန်တည်းမှာပဲလူ300အထိရှိခဲ့ပါတယ်တရှိမှုဆိုတာကတော့လုံးဝမရှိသလောက်ဖြစ်ပြီးတော့ပုံမွားတွေပေါက်ပွားတဲ့အငြိကြီးတွေနဲ့ပြည့်နေတဲ့အခန်းတွေမှာလူနာတွေကိုပစ်ထားခဲ့ပါတယ်လူနာတွေကဝန်ထမ်းတွေရဲ့ကိုထိလက်ရောက်ချိုင်းနေမှုအခန်းကြီးနဲ့ထည့်ပြီးတော့အထီးကျန်အောင်ထားတာနဲ့လက်ပိုင်းဆိုင်ရာအလွယ်သုံးစားပြုမှုတွေအပြင်အချင်းချင်းနှိမ့်ဆက်တာတွေကိုပါခန်းစားခဲ့ရပါတယ်1968ခုနှစ်မှာ Safari the Little Children ဆိုတဲ့စုံစမ်းစစ်ဆေးမှုလွတ်တံမှတ်တမ်းတစ်ခုထွက်ပေါ်လာခဲ့ပြီးတော့အထက်မှာဖြစ်နေတဲ့တောင်းဝဖွဲ့အခြေအနေတွေကိုလူများသိအောင်ဖော်ထုတ်ခဲ့ပါတယ်
အဲ့လိုမျိုးလူသားဆန်မှုကင်းမဲ့တဲ့ဝေဒနာတွေနဲ့ပြည့်နှက်နေတဲ့ဒီနေရာက1988ခုနှစ်မှာပြည့်ခဲ့ရပြီးတော့နောက်ပိုင်းမှာတော့တဘောလိုလှရှားမှုတွေရဲ့ဗဟိုချက်ဖြစ်လာခဲ့ပါတယ်ဒီနေရာကိုလာရောက်တဲ့တဘောအလုံးစုံစမ်းစစ်ဆေးသူတွေနဲ့လာရောက်လည်ပတ်သူတွေရဲ့အစီရင်ခံစာတွေအရလှရှားမှုတွေကအလွန်ရန်လိုပြီးတော့ပြည့်နှက်တယ်လို့သိရပါတယ်သူတို့ကကိုယ်ခန္ဓာမရှိဘဲနဲ့လေထဲမှာပြန်လွင့်နေတဲ့အမျိုးသားအမျိုးသမီးတွေရဲ့အဟိုင်းတန်တွေနဲ့ညီတော်တန်တွေအပြင်လွန်ခဲ့တဲ့နှစ်ပေါင်းများစွာကဒီမှာတည်ဆောင်ခဲ့တဲ့ကလေးငယ်တွေရဲ့ရည်တံကိုပါရှင်းရှင်းလင်းလင်းကြားရတယ်လို့ဆိုကြပါတယ်တချို့ဆိုရင်အမျက်ဒေါသကြီးရဲ့ဝိညာဉ်တွေကနေကိုထိလက်ရောက်ကိုချစ်တာတွန်းထုတ်တာဆွဆက်နာမျိုးတွေကိုတောင်ခစားခဲ့ရတယ်လို့ခိုင်မာပြောကြပါတယ်ဒီစီးရောင်ရဲ့ရှည်လျားပြီးတော့မှောင်မိုက်နေတဲ့လမ်းတွေနေငယ်တွေကနေအခွန်တွေကွာကြနေတဲ့စီးတုပ်ထားမှုနဲ့ဆွမြင့်ထားတဲ့လူနာပစ္စည်းတွေကနာကျင်မှုရဲ့စွမ်းအင်ကိုဖမ်းအောင်ထားသလိုဖြစ်နေပါတယ်ဒီနေရာမှာဝိညာဉ်တွေကအနားယူခွင့်မရသေးဘူးလို့ဒေသခံတွေကယုံကြည်ကြပါတယ်ဒါဆိုရင်အခုကြည့်နေတဲ့ပြည်သက်တို့ရောအခုပြောထားတဲ့နေရာတွေကဘယ်နေရာကပြည်သက်တို့အတွက်အကြောဆုံးနေရာဖြစ်မလဲတကယ်လို့မဖြစ်မနေဒီနေရာတွေကတနေရာကိုသွားရမယ်ဆိုရင်ရောဘယ်နေရာကိုသွားခြင်းလဲဆိုတဲ့အဖြစ်ကိုလည်း comment မှာမှတ်ပေးခဲ့ကြပါဦးကဲအားလုံးပဲ giveaway လေးလာပါပြီအခုမြင်ရတဲ့အရုပ်လေးကတော့ကျွန်တော် channel subscriber 2000ပြည့်ရဲ့အခါကျရင်မဲဖောက်ပြီးတော့မှအရုပ်လေးဖြစ်ပါတယ်ဒီ giveaway လေးမှာပါဝင်ခြင်းနဲ့ဆိုရင်တော့ကျွန်တော် channel ကို subscribe လုပ်ထားခဲ့ပြီးတော့ကိုကြက်နှစ်တက်တဲ့စာကြောင်းတစ်ကြောင်းကို comment မှတ်ပေးခဲ့ပါ channel subscriber 2000ပြည့်တဲ့အခါကျတင်မဲ့ဗီဒီယိုမှာမဲပေါက်တဲ့လူကိုကြီးညာပေးတော့မှာဖြစ်ပါတယ်ကဲဒါဆိုရင်အားလုံးပဲကံကောင်းကြပါစေအခုဗီဒီယိုလေးကိုကြက်နှစ်တက်တယ်ဆိုရင်တော့ like and share သွားပြီးတော့ကျွန်တော် channel လေးကို subscribe မလုပ်သေးဘူးဆိုရင်လည်း subscribe လုပ်ထားခဲ့ပြီးတော့ဘေးရဲ့ ခေါင်းလေးကိုနှိပ်ထားခဲ့ဖို့တောင်းဆိုပါရစေနောက်ထပ်ဘလို့အကြောင်းအရာတွေနားဆင်ခြင်းလဲဆိုတာကို comment မှာမပေးခဲ့ကြပါဘူးအားလုံးပဲနောက်ဗီဒီယိုတွေမှာပြန်တွေ့ကြမယ်